나 우리 학교 해. 조카. 아, 조카. 啊，就罗路边鸟就来晒，特别。哈，路来晒。啊，路边嘛来晒的，都摆外头喂噶。哦，啊路啊。好，你再过来，再过来，哎，好路吧。呀。你是要亏了五百的吗？呀。你这来的那么厚道，看来的，如果的。亏了五百的。亏了。哦，五百的特别，哦，南边鸟嘛五百亏了，南边鸟嘛五百亏了。啊，是的，个别，哦，南边伢嘛，乌来国家多，但西头路嘞比较偏乖，知道吧？哦，哎，南边伢嘛，乌来国家了多，那那偏倒偏倒噻多，呜呜呜呜呜，哎，嘿嘿嘿，明白了，明白。OK。这个车你上面，咱你往那路边了。啊，呀嘞，叫谁呀？好，谁谁在叫路边呗？木木呜呜那标的呀，这个木木啊呜嘛嘛哦啦。我都那么多生出来，太饿了，就饿呀没？好点好点，呀！啊，好大没？我都那么多病，哎，闹闹得白的呀，你都。你那路边都那么多饿了。啊，路上路上。你。哎，好大没？大嘞，好大没？闹得没有？闹得没有？偏偏偏偏偏就路边。啊，哪里笑话没？Okay, sat down with us, sat down with us. Hey, Chen. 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 Hey, c h e别的呗，那啥，咱那留言呢？你留片比较留落，这个标准的啦，啊？就那巴扎这个保守一下吧，这个呢？巴扎这个保守，啊，哈，还有阿拉面子留阿点咯，再个留阿点，把比如来说，我个 international 土炮们 driver 哇，留阿点，留阿点，哈哈哈哈哈，给留啥嘛？别巴扎这个里面标准的，就那看留下吧。啊，留啥留啥留啥？明老白，啊，我卡。My name is Doga. Ha. Oi. Ah, yo. Sao có phải giúp mình đây? Ha. Ha. Mình đừng có nói đâu. Ta mình đã nhớ rồi, rồi biết rồi, bố hả? Ta muốn cái này, cho nó sao có phải giúp mình đây được? Oh. Anh rồi là. Tao nói đúng rồi mà. Nói đã bà này gì đấy? Ở đây luôn đấy à? Đi lâu sao? Bố. Oh. Này, chân, chân. Chân cái anh chân cái đứa này mà đứa này à? Ai. Chân, anh sợ. Ông mà chân cái chân cái đứa này là cái gì đấy?啊，对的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 ，都是往脑袋、脑袋不露苗的呀，对的。印尼的老弟们，看到没？印尼的，高脑不瓜。啊，屌！这干的不是给打的呢，妈的，给教的呢，俺们兄弟的挨着。Bus。啊，打印尼啊，后边后边，脑袋、脑袋不露，脑袋不露，都是往。印尼的老弟们，看到没？嗯，阿弟。不会处处不得来的呀，不会啊，红山呀，不买得起的呀，拉谁的？哈哈我掉这么一把，俺不都来出了？九哥，呀，不是，我弄回来的，慢慢瞄啦，我拿手电过来瞄，是，耶，啊，这是我家啦，人多人在，太大个，没我么高了，啊 ，no。为了我们留学养的太大意。哦，他我是，过年改改搞留学了，无边。哦，好好好，哦，对了对，哦，叫母呢，改改留学去啊，嘿嘿，就把那个那个我土炮妹带的，说咯 ，creation 把娃变细的留个就个留学了，嘿嘿嘿。看人家那留边家过年先，俺那的留的没面来呢，土家的留边家包的都嘛细的。
တနည်းအပြည့်ပြောမယ်ဆိုရင်ထဲလဲထဲလဲအဲ့လိုဘောစီရဲ့ချုပ်ကလေမြမကြော်ညာကဘာကိုလွှမ်းစီရမယ်ဆိုတဲ့ဆောင်းပုံးနဲ့အညီဗမာပြည်မှာရှိနေတဲ့ကြော်ညာတွေအားလုံးကိုဥဆောင်ထားတဲ့ဒါရိုက်တာပါဗျာ Advertising King ဘောစီတို့ရေချုပ်ကလေသူများလှုပ်ရိုးလှုပ်စင်နေမလှုပ်တော့ဘူးသူများသွားရိုးသွားစင်နေတယ်ချုပ်ကမသွားတော့ဘူးသူများလျှောက်ပြီးသားလမ်းကိုမနှင်းတော့ဘူးဗျာချုပ်ကလေဖင်လိန်တွန်းမှာမဟာကိုကျင်းတတ်တဲ့ကောကဲဘောစီတို့ကျုပ်ကိုယုံကြည်တယ်ဆိုရင်ကျုပ်ဆုံးဖြတ်တာကိုလက်ခံလိုက်ကြစမ်းပါဗျာလက်ခံစမ်းပါကျုပ်ကတော့လေသူပဲဟာသူပဲကြိုက်တယ်ဗျာဂျိုကာပဲဘာလာလာတောင်းပွေသေးဟမ်အာပြီးပြီအာမင်းကြော်ညာမင်းသားဖြစ်ရွေးခံတော့ကုန်ပြီပါကျုပ်ကအေးဒါမဲ့မင်းတို့နှစ်ယောက်ရွေးမခံအောင်တော့ငါစိတ်မကောင်းဘူးကွာရှင်မနဲ့ငုံလို့မင်းတို့လည်းအားမလျှော့ပါနဲ့ဟာတိုက်ပွဲတိုင်းမှာအနိုင်ရတဲ့သူတွေကြီးပဲတော့ဘယ်ရှိပါမလဲ။နင်တို့ရဲ့အောင်မြင်မှုလမ်းကြောင်းတွေလည်းပေါ်လာမှာပါ။ပြီပါ။အခုလိုမျိုးအားပေးစကားပြောတဲ့အတွက်ကျေးဇူးတင်ပါတယ်သူတို့။ပြီပါ။နင်ရှိရလဲငါတို့တအားပါပဲ။မောင်ဝင်မိုးဒီနေ့ရွေးမခံရပါဗိမ့်မဲ့စိတ်တက်တော့ကြမသွားပါနဲ့။ဟုတ်ကဲ့ပါ။ဒရိုက်တာကြီးတင်တဲ့မင်းသားဖြစ်ရွေးမခံရပါဗိမ့်မဲ့ကိုရောမင်းဘောဟာငါတထောင်ပေါ့။ကဲမင်းမြန်ဆုံးဖြစ်မင်းပြန်လာခဲ့နော်။သူတို့သွားမယ်။ရှင်မင်းမနေ့ကအလုပ်ပြန်ဆင်းတော့နော်ဘောစိတ်ကနင်းတိတဲ့အတိုင်းပဲအပြောင်းလဲသိမ့်ညာအခုသူစိတ်ကောင်းဝင်နေတော့နင်းပြန်လာခဲ့ကြားလားငါတော့လာကစင်းနေကိုရီးယားမာကြီးကုမ္ပဏီမှာလူလူလို့ငါ့ကိုပြန်ခေါ်တာပြောတော့အနန္တမေတ္တာရှင်မာကြီးလူလူနဲ့လာကတိုးဝင်မယ်ဆိုပြီးလက်ဖိရဦးပေါ့တဲ့တင်ကုမ္ပဏီကသူ့နောက်ပါမှာကြားနေတာပဲဒါကတရားမရှိတဲ့ခွေမယားကြီးဒီကောင်ကလေတပည့်နေလေဘက်မှာအစွဲခံတယ်သူ့ဘဝမဆင်းတော့ဘူးပုံတွေဖြစ်ရွှေမှုမင်းရင်အိမ်နာသေးတဲ့အလုပ်ကလည်းမစိုးပါဘူးကွာဒီမှာမင်းအကေခံရတော့မယ်တော့ရောင်းမင်းချစ်လို့စားတာနင်းနေရောမင်းကဖြစ်လားဒီတကယ်တော့ညမင်းသားပြသွားပြီခေါ့ဒါဘောကွာမင်းတို့ငါမဟုတ်ဘဲနဲ့ကြွားမလားတော်လိုက်တော့